ရောက်ရှိစေကြောင့်ဖမ်းမိရစစ်ကြောင်းမှုပါဝင်စစ်ကောင်စီရဲ့ဗောနော်ဖြစ်ထလာပြုတ်ပေါ်မှာဆိုလန်ကျန်းပေါ်မှာကျွန်တော်လက်ပြပုံပြစ်တင်လိုက်တဲ့အချိန်မှာဘိုက်တွေပါတွေပွင့်နေတယ်ဆရာကြီးထုံးစံတိုင်းမင်္ဂလာပါမင်္ဂလာပါကြီးဟုတ်အဲဒီရက်ထဲမှာတော့ကျွန်တော်တို့ဒါသတင်းတွေလိုက်ကြည့်ရေဗောနော်အဲဒီအတွင်းကပေးတဲ့သတင်းတွေလည်းရှိရေ အဲ့ဒီမှာကျွန်တော်ဘာတွေ့အောင်ဆိုရေးပေးတွေပြီးရင်လေးချောင်းတိုက်ခိုက်မှုတွေဒါတွေပဲအများကြီးတွေ့နေရတယ်ပေါ့နော်အဲအဲ့ဒီအဲ့လိုအခြေအနေမျိုးတွေအများကြီးရှိတယ်ပေါ့နော်အပြင်တခြားဒါဆင်းရဲစရာသတင်းတွေရောအများကြီးပဲပေါ့နော်အစီးပွားရေးကြက်တဲ့အဆင်မပြေတဲ့ကိစ္စတွေရောသတင်းတွေကဆုံးစင်းနေရမှာဆရာကြီးဒါမဲ့ဒီကြားထဲမှာမှဒါသတင်းကောင်းလေးတွေရှိပါတယ်ပေါ့နော်အဲ့ဒါလေးကဒါနောက်ပြီး
ဒါလင်းနဲ့ကြားတာနဲ့ကြောက်ရွံ့တုန်လှုပ်ပြီးမနေရတဲ့အထိတိုက်ခိုက်မှုတွေလုပ်မယ်လို့အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်ကအမိန့်ပေးတာကြောင့်ဒါခေတ်ရဲ့သတင်းထဏာနေပြီးတော့ဒါဖော်ပြလာတယ်။သူကလည်းဒါနေဒီသူကဒါစီးသတင်းရင်းမြစ်ကရတယ်ပေါ့နော်။အဲ့တော့ဆိုတော့တော်လိုင်းတပွဲတွေတိန်းထားတဲ့နေရာကိုစကားစကဒါမနေရအောင်သူချင်းချောင်းမယ်ဆိုရင်ဘာရှင်းအောင်ဆိုလင်းရင်တစ်ခုပါပဲ။ဒါအားလုံးသိတဲ့အတိုင်းလင်းရင်တစ်ခုပဲ။ဟိုနောက်ဆက်တွဲကတော့သူအဓိကတော့အကြောက်တရားထည့်ခြင်းတဲ့သဘောမှရှိတယ်ပေါ့နော်ဆရာကြီး။ဒါတော့မင်းအောင်လိုက်ခုနဟိုဒါပြည်သူကိုရှိတ်ချောက်တဲ့စကားပေါ့နော်တကယ်တမ်းဒီလေးရတယ်မင်းအောင်လိုက်မှာကြီးရည်လေးဆိုပြီးတော့ဟိုစစ်တီတွေရှိတဲ့နေရာမှာသူကခုနလိုကြီးတဲ့အနေနဲ့လေတိုက်လို့ကဘလို့မှမနိုင်တော့မနိုင်ရည်တဲ့အနေနဲ့လေခုနလိုဟိုစစ်သမောတွေအမြုပ်ခံရတာနဲ့ပါနေဆိုသူကဒါလေးတဲ့တစ်ခုပဲအားကိုးနေရတယ်ဆိုတော့ဒါသူကပါစက်ကထုတ်ပြောလိုက်တာနဲ့အတူတူပဲပေါ့နော်အဲ့ဒီဘာမှခုနตัวโหกูก็ประมาณสกบงนี้ตะคูหลูบ่กล้าไม่ไหนชะไข่ญูซออะไรอะไรမျိုးဖြစ်နေအခုကကိုတို့တော်လိုင်းတက်ဖွဲ့တွေကို तू อ่ะမနိုင်တဲ့အခါကျတော့ကိုတို့ပြည်သူတွေကိုပဲဒါပုံကျဲတိုက်ခိုက်ဒါမျိုးတွေတောက်ချောက်လောက်လာရယ်ဗောနော်အဲ तू ဘလို့ပဲချိန်ချောက်ချိန်ချောက်ဗောနော် तू သူ့ကိုကိုတို့ကပြန်ပြီးတော့တန်ပြန်အားมาဗောကိုတို့ရဲ့ပြည်သူလူထုကိုဒီလိုမျိုးခုနလိုချိန်ချောက်ဒါမျိုးတွေအကြောက်တရားရိုက်ထဲတာမျိုးတွေလှုပ်လို့ရှင်ပြည်သူတို့ကိုပြည်သူတို့ထိတာနဲ့ကိုတို့တော်လိုင်းတက်ဖွဲ့တွေကလည်းပြည်သူတို့ထိတာနဲ့မင်းတို့လည်းငါတို့ကဘလို့လုံမယ်ဆိုတာဘလို့တံပြန်မယ်ဆိုတဲ့ဥစ္စာမျိုးကိုတို့ကဒီစစ်တပ်ကိုချင်းပြောရင်ပြန်ပြီးတော့အကြောက်တရားပြန်ရိုက်ထည့်ပေးရမှာပေါ့။ဗါတွေးမိလဲဆိုဥမာမင်းအောင်နိုင်ကပြောတယ်ပေါ့နော်အကြောက်တရားရိုက်ထည့်ဖို့အဲ့လိုပြောတဲ့အနေထားမှာကျွန်တော်တို့ပြန်ပြောနိုင်တာတခုရှိတယ်။ဗါလဲဆိုတော့အရင်တုန်းကလို့ကျွန်တော်ကလက်နက်မင်းမဟုတ်တော့ဘူး။မင်းတို့မှာခန်းနေရှိလို့ငါတို့မှာလည်းခန်းနေရှိတယ်ဆိုတော့အနေထားကိုကျွန်တော်တို့ပြန်ပြီးတော့ပြတာလို့ရတယ်။အဲနောက်တစ်ခုကကြောင့်ဘာရှိလဲဆိုတော့သူကကျွန်တော်တို့ဟိုလူယုံမှာအတွင်းနဲ့ဆိုရင်သူကမဆားရတဲ့အမေတဲနဲ့ပတ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်။အဲသူကဒီမျိုးကြီးကိုမင်းအောင်လိုင်ကဥမာရမခိုင်ကြီးဒါပေါ့ကျုပ်ကျော်ကြီးလက်လွတ်လိုက်ရတယ်ပေါ့နော်။ကျုပ်ကျော်လက်လွတ်လိုက်ရတော့သူကဘာဖြစ်လဲဆိုတော့အဲဒီညလက်လွတ်လိုက်ရပြီဆိုလို့ရှိရင်ဒီညကြီးသူများကကောင်းစားတယ်မမြင်ရုံးချာကြီးရယ်။မမြင်တော့လေကြောင်းနဲ့ဘုံသွားသွားကျဲနေတာ။เนี่ยเนี่ยเด็กเล็กเนี่ยหมาท้าของชีวิตดิลาชูตะหมู่เนี่ยติเมดาออกัสละ30เยเนี่ยตะจิงแล้วสติมาละ9เย10เย21 24 25ดิโลမျိုးสะไตเจ้ลาดาတွေ့ရတယ်အဲ့မှာကျွန်တော်ဘာကိုသတိတွားထားမိလဲဆိုတော့ကျွန်တော်ဒီတက်တုံညာနှစ်ခွန်ပထမပိုင်းပြီးတော့ကဒါဟိုင်ငယ်အပြည့်ရသဘောတူညီရစာချုပ်ချုပ်ပြီးတော့အဲ့လိုမျိုးစက္ကစလေချောင်းဘုံသွားသွားကြည့်ရရှိတယ်အဲ့တော့မလုံးနဲ့เนาะမလုံးနဲ့အဒီဘက်ကဒါထုတ်မြန်စာရီမြောက်ပိုင်းမှာမေးသုံးဘက်ကနေပြီးတော့ထုတ်မြန်စာရီထုတ်လာတွေ့ရအဲ့လည်းမရဘူးစကားစားတွတ်တွတ်ကြဲတာအဲ့ဒီမှာဟိုကလက်ရမခါတီတက်ကြိတ်တာအခုလည်းအဲ့လိုမျိုးပဲထပ်ပြီးတော့ဖြစ်လာနိုင်တယ်ဘာကြောင့်လဲဆိုတော့ဒါက reason ကောင်းကောင်းတစ်ခုလည်းဖြစ်လာနိုင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဟိုအရင်တော့ပြောပြခဲ့ဘူးတယ်ပေါ့နော်ဟိုတော်လန်ဒီပြည်သူတွေဘာကြောင့်တွေးမအေးတာလဲဆိုတာတစ်ခုရှိတယ်ပေါ့နော်သူပုံမှန်အခြေအနေဆိုလို့ကျင်ဥမာပြည်သူစုအများသောအဖြစ်ဒီဂျာနေပြည်သူဆိုတာတသက်ရှိတယ်အဲဂျာနေပြည်သူဆိုတာဥမာကိုထမင်းဝရတယ်ကိုအေးစစ်နေရပြီဆိုလို့ရှင်တိတ်ပြီးတော့စိတ်ဝင်စားအခုကကြတော့စိတ်ဝင်စားလို့မရတော့တဲ့အနေအထားမျိုးဖြစ်သွားပြီကျွန်တော်ရေကြီးတဲ့နေရာပဲကြီးကြီးလိုက်ဆရာကြီးတော်လိုင်းတက်ဖွဲ့ရေစိုးမွေးနေရလွိုက်ကောလာနောက်ဒါစစ်တောင်းမြစ်တစ်ဖက်ကန်းလာနောက်ပြီးလို့ရှင်ဒါနေပြီးတော့လာပါပေါင်းလောင်းနောက်ပြီးလို့ရှင်မန္တလေးလာမန္တလေးနဲ့အနီးဆုံးနေရအဲ့ဒီနေရာကြီးကွက်ပြီးတော့ရာရေကြီးတာတွေတွေ့ရတယ်အဲ့ဒီနောက်ဆက်တွဲမှာတော့ဒါသူတို့တူတော့အကျိုးကိုပြန်ပြီးခံစားရမှာပေါ့နော်အဲတခြားမကြည့်နဲ့ဆရာကြီးဟိုတရက်ကပါလေမြောက်လိုင်းကဒီ DSC သူကចောင်းဆင်းကန်နေကြသူကဒီလက်ယုံတက်တွေလာခွဲရရှိတာ哦ရေတက်တို့လေးတက်တို့အဲ့ဒီအချိန်နေတော့မှပြင်းလွင်လာမြောက်လိုင်းတိတ်တဆိတ်လာရတာလေ
Aduh, mana bau nausu tempat kan nausu tu yang tiada lihat di sini ya. Kujang kuan ya, hau deh. Eh, dah kalau dah tu ni ni, dah jono pujio, dah tempian ni pujau mai, mana? Dua jari banyak dah wanda siapa yang lihat di sini ya. Eh, ada aja lo dah. Jono dah PDA ye bos ya ni pemiti ya dia terjun libo no. Setiap malah sawai nonga, setiap malah sawai nonga di pilih buat ku. Saka saka sejongga dah segula lah. Jadi pilih buat dah buat pilih ni, dah buat pilih ni lo di sekarang di bagian ni biar tu sejongmu bawa mo no. Ini ah dah tiada wujud lah. Tiada wujud lah ni thamah jono tahun ini dah pergi apa isu pansi lah ni thamah. Ayat sesi jaya. Ayat sesi jauh pemir, sesi jamu bawa, sesi kongsi ya, bukan? Sesi malah sawai nua. Eh, ini mah, papi leh so, ini tem sesi jamu mah so, atau mah biri dia keling airi, terus biar mungkin so, sesi sengah sesi jam, ini jual ini bawa dia biar ada. Eh, biar mah so, sesi kongsi ni nih, kemangkaran lute su, kemangkaran si nampu lai dia, pungsan biar itu ya, bukan? Ada jamu lo dahaga tu cah cung aja, set set lo leh jono mien nih. Ah, ni leh si mah, kuna biar kere dahaga di jual ini, bukan? Satu sesi leh ini so ada. Tama piti dia juga, tapi sekarang ni audi harap dah tama piti juga. Aku ha, mungkin orang yang tetapi ni mana ni leh ada, jadi ni alam masa ti yang masih dia kacau, cung-cung dulu. Kalau kita lupa dah suai suai biar, dia ada mah, kita tenang pipi biar ni. Tuan nausong ni dia terdahun ni, tu mah dah yang masih dia kacau nausong ni dia terdahun ni leh. Lu wah wah, kita cecah jauh so, belum mah ni leh, oh seni ni leh seni ni tua lalu leh. Tu mah melayu, aku lute susah ni, cai tu lah susah, susah ni, aku salah tapi aku dua jam sih dia dua jam, ada, oh, cah mah, no, kalau pepe, eh, nampai aku na sih dia pe, sih dia ni tu mah tahu melayu, sih dia ni tahu melayu, aku nampai ada jauh, lida aku pe, dah, oh, jika aku biar tahu biu ni apa, no, eri mama koru, di to lah itu pe dia, lida aku belu tahu biam le, dan biam le surau, kau ini ni tabir. ถ้าใส่เฉยๆเขาอีเนี่ยทาบีก็กูเรียกแต่ละแฟซีบีก็โน่ต้องเปลี่ยนไหมอันนี้ทาบีเจ้าไหลบ่เนาะไอ้ที่มามาถ้าโอ้เชื่อว่าถ้ากูเรียกมิวชิสเซจอต้องทาบีนี่เลยฮะไอ้ติงทาเนี่ยเอาสาวที่มาตัวว่าคุณอาปีตุลีเอี้ยเนี่ยมันเนี่ยเอาลูกคุณอาเชื่อมาตัวพี่เขาเลยตัวเว้ตัวเดียวมาเนี่ยมาตัวนอกจากกูเรียกตัวอะไรเยอะบ่เรียกทาบีก็มิวเลยทา เต็งโนเชียดีคุณอาเต็งทาร์เรอสาเรียวตูไล่มาเจ้ไหนเนาะตูเจ้ามาจริงเลยอู้บ่มีบ่ตูเจ้ามาคุณตอนนี้ตะเพื่อเด็กเต็งทาร์เรมีบ่เชื่อเสียวเลยเจ้ไหมแล้วถ้ากูเรียกทับอยู่ทุ่งเสียงลูกเชียดีก่อนทุ่งเสียงเนี่ยอะไรเลยเจ้ามาพี่เด็กเดียวตูมาคุณอาลูกเจ้ามีมันไกลแล้วมันไกลเหรอรู้ไหมพี่ตูมาแล้วเนี่ยเอ้าคุณอาเรียนเอ้าบ่รู้ไหมมันพี่ไหนไอ้อะไรจังกูรู้ว่าเชื่อสบิดเอาไว้ แต่ตามยูดิ้งแต่กูเรียวถ้าพิเศษเลยอะมั้งใช่นะนอกจากเลยถ้าเจนดีเอวเนาะแต่จะทุกอย่างที่เราทำเนี่ยมีอะไรอ่ะบาลีสอจะรู้ดีใจใครก็หาเจอเนาะที่อะไรพิเศษเลยทุกตัวกูดีจีจะกันเนี่ยวิวถ้าถ้าเดรมเนาะตัวดีแอมยูจีจะกันเนี่ยวิวตัวชีรังกูปูเลยจ้ะเส้นยันเนี่ยแต่พอเหมือนง่ายอ่ะวะเนาะพี่ผมจะแสดงง่ายอ่ะวะทายได้ก็แสดงง่ายอ่ะวะชีรังปูเลยจ้ะชีรังปูเราที่เขาเนี่ยชีรังมันไม่ได้เนาะทั้งปีอ่ะ ทั้งยี่หรอแต่ยังก็เราเห็นเนี่ยตีเนี่ยฉะนั้นเลี้ยงกูเราสักกะสับพี่ยังมีอพยพมีตัวเลยแต่ก็ล่าสุดถ้าเจ้าหน้าที่ง่ายๆจะตีเนี่ยสิ่งเดียวแล้วก็ทำไม่ดีละไม่ละจีจะกลับไปดีกว่าเลยก็บัสเองอัมซีเดียนสั่งเลี้ยงอัมซีเดียนสั่งเลี้ยงนั่นหมายจะเราไปเลยที่จีวีเอาเนี่ยตัวก็จะเราที่ตรงเนี่ยไปที่จะขายมีเนื้อตัวละตัวนี้ชินิมาดีกว่าชินิมาตัวนี้ตรงเนาะตรงส่วนมันนั่งพี่ว่ามันจะเราพี่ว่ามันจะหูน่าจะมาไกลเนี่
Now my tight arama to the ware. I now set him a pass up shit at Charles or Trudy. A tiny day any one, a jitaga, the Jacobino yaut and yaut door. The tiny day any and now my one, shima, shinishim at the attire. Ea bloody among jailers, so in there. Chia the ea jailer, the shinishim at the tiny day in Bagu yaula. So gila. I'm a tajita through a yobio, a kungia, you know. A little shin in your tea, that you know, drink any tea yare. And not a quarter of that term of bloody tabiano, the tea, jita gave, the tachi lega nevio, the mimanakaline she, at the gongliale. At the tachi lega nevio to a determined manijum, you know, manijum, so you're the time bagu pia. A bureau, the mimanakalia, determined jangere. And number, even number Toma Lenio to a
ตะแท้ก็เปลี่ยนเว้ยล่ะแต่ก็ตู่บ่มาอิ่มไม่อยู่เว้ยเนี่ย แต่ถ้าเอาเปลี่ยนไปแล้วแท้ไล่ได้ป่ะเนาะไอ้ไอ้ชิ้นนี่ကိုကျွန်တော်ဘာတွေတွားတွေ့ရလဲဆိုတော့တက်ထဲမှာကသူတို့ဒီအမှန်တမ်းပြောပြဒီဖြစ်စဉ်တွေကိုကျွန်တော်ပြန်ကြည့်လိုက်တက်ထဲမှာစိတ်ကြက်ပြက်တွေအပြီးလို့ရင်စစ်မတိုက်နိုင်တဲ့အနေထားမျိုးကျွန်တော်အများကြီးတွားတွေ့ရတဲ့ဆရာကြီးဟုတ်တယ်မလားရှင်းမရှင်းလင်းရှင်းပြတ်တည်တောင်မှဟိုဘယ်လိုပြောမလဲအေးကမုန်းလိုင်းကြိတ်လို့ထပ်
ဒီအနာတိတ်မှုဖြစ်စေနောက်ပိုင်းကြရမှာဒါကိုတို့ဒါဟိုထိုင်တက်ရင်းနေပေါ့နော်ဒါကိုတို့လေးတက်မှာဆိုရင်ကြီးတွေရေဒါတို့ဘာလို့ဆိုတာအထိုင်နေပဲဟုတ်တယ်ရေဒါဒီကိုတို့နတ်မဆက်အမှတ်90တိရေဒါအုပ်တို့ဒါမြေကြီးနာအမှတ်90တုံးရေဒါအုပ်တို့ကဒါစစ်တေရထောက်နှုတ်ဆယ်ယောက်ဆယ်ယောက်စီပေးရတာပေါ့အဲ့ဒါဘယ်ဟိုသွားလဲဆိုခုနမြင်းကြံပေါ့မြင်းကြံမှာမြင်းကြံမှာလဲ တော်တော်များများဒါဟိုကြဆုံးတာတွေတော်တော်များများတယ်ပေါ့နော်မိထလာမိထလာရှမ်းတဲ့လေကြောင်းတက်တဲ့လေတက်စကားနဲ့ကိုတို့ဒီမြင်းကြံပတ်ပဲအဲ့ဒီမှာမှကိုတို့ဒီရှမ်းတဲ့လေတွေဘေးနာညောင်ကန်ရွာတို့ဘာလို့ဆိုတာလေတက်သားတွေရွာသားတွေပါဟုတ်ဘိုက်တွေပွင့်ပြီးတော့ညီလေးရတယ်မိထလာခုနကတော့မိထလာမျိုးပေါ်မှာဆိုလန်ချမ်းပေါ်မှာကျွန်တော်လက်ပြပုံပြစ်တင်လိုက်တဲ့အချိန်မှာဘိုက်တွေပါတွေပွင့်ပြီးအဲ့လ
กูตีด่าเราคุณปฏิญโนบารุเอาเราดาวดายเสถานะจบดูบารุโซไอ้การเนี่ยไทยตัดยานิมาจะขายบูรารุบารุแต่พี่พี่เนี่ยดีไทยตัดยานิเลยดงบาปาไหลกูดีเตยันตมาเรียวได้เบียดติชาได้ส่งเสริมเบียวว่าเพื่อเชื่อแต่แกยี่เดียวเนี่ยไทยตัดยานิมาดูเดมชิวกูมองวิโนบารุเลยริสเช่าดูบารุจีได้ยี่เลยไอ้มาเรียวเก่งสาวเนี่ยแหละพี่มีอยู่เลยแต่แกจ้าจ้านานาละไอ มิวเรียมาสิ่งเดียวเดียวเป็นเวนเจมาส่วนแรกคุณจะจีได้คุณไม่ได้ใช้ในเดียวแต่จะเป็นมาแต่มาคุ้มสกูรูบารูแต่เรื่องที่ชาเท่านั้นจีได้ใช่ที่เขาไม่ไอ้ชั้นสิ่งอื่นแต่เกิดจีเดียวมีมิวรายเชยนี่ละแต่เกิดแล้วน่ะไอ้เส้นนี่ก็ประโยชน์แต่เกิดเพียงจีได้แต่เกิดอุดมหาอ๋อเนาะเขาเดี๋ยวเขาเดี๋ยวใช้ปอนะกูน่าสงสัยจันนรู้ตีอะไรส่วนที่อาณาเมตย์เงี้ยชินีการออกมาตัวที่ชินีชิมันจะดีส่วนตัว ที่เขามาสร้างเนี่ยเพื่อส่วนที่อีวันจูบเนาะที่เชื่อเปียดเนี่ยเพื่อวิถ้าเรียกว่าอุซาบีบีอ่ะแต่มาเราได้มาท้าทายกันเนาะบีเนี่ยตัวพารุพารุลุยสองออกมาที่เจจีซีจูเอียรูที่เรามีเราได้มาจังเกอร์เพื่อวิเราได้มูอุซีบอเนาะอันลูกเพื่อวิเนี่ยแต่ยังแต่มีสองตัวด้วยมั้ยอันลูกเพื่อวิเนี่ยที่เชื่อมากับพารุพี่เนี่ยว่าที่เชื่อเชื่อมันจะได้รับปามะก็แก้มูบอเนาะตัวออกมาส่วนอันกูจะจะเอาไปเลยที่จะก็เพื่อวิลุยมิว ดีได้ยี่ได้ก็เพื่อดีลมิวตัวรู้ดีเชื่อเนี่ยกงยาวเนี่ยบีเราแดงอ่ะพลุพี่เนี่ยว่าหูมิวซองจะก็คงไม่เจอหน่อยไอ้ลูกนี่ทำมิวชินี่ละสุดแล้วจันนรู้ชื่อกาดีไม่เอาอะไรเปลี่ยนเอาสารเปลี่ยนมีใช้บีบีว่าไม่สวยไม่เอาอะไรก็ตอนนี้จะเพื่อดีกูตาตัวบีบีดีลมิวดีละตัวบีบีดีเยอะใส่ยุ่งมาเนี่ยละเราแดงมาตัวใหญ่ชินี่กูตุ่ดีเลยตุ่ดีเลยดีจังวันนี้พี่อาบีได้ใครเนี่ยพี่เด้สุดแล้วดีลมิวเราไม่ได้ ดีสกังสีกูเราแดงท่านาจูดีกูชิมงนายเมื่อสุดแล้วเนาะแต่ตอนนี้เอามีมุ่ยมาตีจ่าเลยว่าน้อยใจ